လူချေတိတ်တဲ့ညနဲ့တန်းကောင်ရန်လမင်းကြီးကလည်းတိမ်ဆိုင်တွေနောက်ွယ်မှာပုံအောင်နေပြီးကျဲရောင်တွေကမှိတ်တုတ်နဲ့အားငယ်နေတဲ့အချိန်အဲ့ဒီရွာလေးကတောင်တန်းတွေကြားမှာခွေလေးတည်ရှိနေပြီးသူ့ရဲ့တိတ်ဆိတ်ခြင်းကကြောက်စရာကောင်းတဲ့ရှုပ်ဝက်ချက်တစ်ခုကိုဖုံးကွယ်ထားသလိုပဲရွာတွေရဲ့နောက်ဆုံးစုံကဆလောင်းကွဲလို့ခေါ်တဲ့ရွာလေးတစ်ရွာရှိခဲ့ဘူးတယ်ရွာသားတွေကညနေစောင်းတာနဲ့တကားတွေကိုစစ်ပိတ်မီးရောင်မိန်အောက်မှာခေါင်းပြီးခြုံပြီးအိတ်ဆက်ဖို့ကြိုးစားကြတယ်။ဘာကြောင့်လဲဆိုတော့ညနေလာရင်ရွာလန်းတွေပေါ်မှာသူတို့မမြင်ကျင်တဲ့တစုံတစ်ယောက်ရဲ့ခြေတံတွေထွက်ပေါ်လာတတ်လို့ပါပဲ။ဒီဇလန်ကဆလောင်းကွဲရွာကိုရောက်လာတဲ့မြို့ကျောင်းဆရာလေးကြော်စွာကနေစတင်ခဲ့တာပါ။အယူသေးတာတွေကိုမယုံကြည်တဲ့လူငယ်တစ်ယောက်ပေါ့။ရွာကိုရောက်တဲ့ပထမဆုံးညမှာပဲသူဟာထူးဆန်းတဲ့အဖြစ်အပျက်ကိုစတင်ကြုံတွေ့ခဲ့ရတယ်။ဒီရွာတိတ်ဆိတ်လိုက်တာရွာသားတွေပြောတဲ့ပုံပြင်တွေကလည်းကြောက်စရာဟမ်ဘာတန်လဲဘသူလဲမသိဘူးဒီအချိန်ကြီးရွာလမ်းပေါ်မှာအရိပ်တစ်ခုအိုးငါမျက်စိမှောက်နေတာနေမှာပါကျော်စွာဟာကြောက်စိတ်ကိုခေါင်းခါထုတ်လိုက်ပေမဲ့အဲ့ဒီညကစပြီးညတိုင်းလိုတန်းကောင်ကြော်တာနဲ့အဲ့ဒီခြေတံကိုသူကြားနေရတယ်ခြေတံကသူ့အခန်းရှိမှာရက်သွားလိုက်နောက်တစ်ခါဝေးသွားလိုက်နဲ့တခါတလေမှာတော့တခါကိုဖွဖွလေးကုတ်ချစ်သွားတယ်လို့အတန်မျိုးကိုပါကြားနေရပါတယ်ရွာသားတွေကိုမေးကြည့်တော့လေဆရာလေးညဘက်ဆိုအပြင်မထွက်ပါနဲ့ဘာတန်ကြားလှည့်မကြည့်ပါနဲ့ကျော်စွာဟာဒီရှုပ်ဝက်ချက်ကိုဖော်ထုတ်ခြင်းစိတ်ပြင်းပြလာတယ်သူဟာရွာကဘုံကြီးကျောင်းကဆရာတော်ဥပညာကိုမေးလျှောက်ကြည့်ဖို့ဆုံးဖြတ်လိုက်တယ်ဆရာတော်ကတက်ပြင်းတစ်ချက်ချပြီးနောက်ဆုံးမှာတော့ဆလောင်းကွဲရွာရဲ့ကြေခွဲစရာအတိတ်ဇက်လန်းတစ်ပုဒ်ကိုဖွင့်ဟခဲ့ပါတယ်လွန်ခဲ့တဲ့နှစ်ပေါင်းများစွာကဒီရွာမှာခင်မေးဆိုတဲ့မိမလှလေးတယောက်ရှိခဲ့တယ်တကားလေးသူကရွာကတတိသားဖိုးကျော်နဲ့ချစ်ကြိုက်နေကြတာဒါပေမဲ့ဖိုးကျော်ရဲ့မိဘတွေကသဘောမတူခဲ့ဘူးတနေ့မှာတော့ခင်မေမှာကိုဝန်ရှိနေပြီဆိုတာသိသွားတော့ဖိုးကျော်ကသူ့ကိုလက်ထပ်ပါမယ်လို့ကတိပေးခဲ့တယ်ဖိုးကျော်ကကတိမတည်ခဲ့ဘူးတကားလေးသူကသူ့မိဘတွေစီစဉ်ပေးတဲ့နောက်မိန်းကလေးတယောက်နဲ့လက်ထပ်ဖို့မြို့ကိုတက်သွားခဲ့တယ်ခင်မေကမျှော်နေရှာတာပေါ့နောက်ဆုံးဖိုးကျော်ပြန်မလာပဲလက်ထပ်သွားပြီဆိုတဲ့သတင်းကြတော့ကြေခွဲရလုံးလို့ရွာတိတ်ကညောင်ပင်ကြီးမှာသူ့ကိုယ်သူအဆုံးစီရင်သွားခဲ့တယ်အဲ့ဒီနေ့ကစပြီးခင်မေဟာသူ့ကိုကတိဖြတ်ခဲ့တဲ့ဖိုးကျော်ကိုစောင့်နေတဲ့မကျွတ်မလွတ်နိုင်တဲ့တစ်စေတယောက်ဖြစ်သွားခဲ့တော့တာပဲဆရာတော်ရဲ့စကားကြောင့်ကျော်စွာတယောက်အတွေးတွေနှက်ဆိုင်သွားတယ်သူကြားနေရတဲ့ခြေတံတွေသူမြင်ခဲ့ရတဲ့အရေးဟာခင်မေးဆိုတာတေချာသွားခဲ့ပြီဒါပေမဲ့ဘာလို့သူ့အခမ်းအနားကိုရောက်လာရတာလဲကိုကျော်ပြန်လာပြီလားငါနာမည်ကကျော်စွာသူ့ရေးစားဟောင်းနာမည်ကဖိုးကျော်ဒါကြောင့်ငါ့ကိုအဲ့ဒီညကမိုးတွေတဲကြီးမိကြီးရွှာနေခဲ့တယ်ကျော်စွာတယောက်ကြောက်စိတ်ကြောင့်တညလုံးမအိပ်နိုင်ခဲ့ဘူးမလာပါနဲ့ကျွန်တော်ဖိုးကျော်မဟုတ်ဘူးသူရှိမှရက်နေတာကတော့စံပင်တွေ program မျက်လုံးတွေကကိုရောင်တန်းတွေလက်ရည်တွေစီးကြနေတဲ့ခင်မေပါပဲသူ့ရဲ့လက်တွေကရှေ့ကိုတန်းတန်းကြီးဆန့်တန်းထားပြီးကျော်စွာဟာကြောက်လုံးလို့နောက်ကိုစုပ်ရင်းကတင်ပေါ်ပစ်လဲကျသွားတယ်ခင်မေကသူ့ဘော်ကိုအုပ်မိုးကျလာတဲ့အချိန်မှာပဲနောက်တနေ့မနက်လင်းတဲ့အခါရွာသားတွေဟာကျော်စွာရဲ့အခန်းကိုရောက်လာကြတယ်
ဒီနေ့ကစပြီးကြော်စွာတယောက်စကားမပြောနိုင်တော့တဲ့စွန့်အနားမကြားတယောက်လိုဖြစ်သွားခဲ့တယ်။ရွာသားတွေကသူ့ကိုမြို့ပေါ်ပြန်ပို့ပေးလိုက်ကြတယ်။ဆလောင်းကွဲရွာလေးကတော့သူ့ရဲ့တိတ်ဆိတ်ခြင်းနဲ့တူကြံရစ်ခဲ့တယ်။ဒါပေမဲ့လမ်းမိုက်ညတွေမှာတော့ကတိမတီခဲ့တဲ့ချစ်သူကိုစောင့်မျှော်နေစေဖြစ်တဲ့ခင်မေရဲ့ခြေတံတွေဟာရွာလမ်းတွေပေါ်မှာထာဝရပဲ့တင်ထက်နေဦးမှာပါပဲ။